ကီလိုမီတာလင်းရဲ့အတောင်မူတကတာဝါပါတာဆိုဆိုတာဟုတ်ပါပါစတဲ့ပူပီမီတာစုမိုလမီတာလေဘုဒ္ဓမဆန္နကီရောခေါလတာလေခေါဖို့ကိုဘကပလအရောတာပူဖော်မတိပါကမစ်စကတာလကတူပီရာလာကတူကီတာလေဘူးတော့ကေရောတာဘီတာပူတာဆူရကမူမလဘူးတာဘူးတာလေခေါလဒီယန်မဆန်ကေဒီဆက်ဆေဒီပိုင်ပေါ်ပူနာတဲ့ဆိုကလေးပွိပွင့်ပါလက်စားရပူတော့ကစားရတူတီနမတဆူရပလက်ဘစ်စားရပကပြတမခဲလက်ဘလဘစားရတာတာဟာတော့တိုင်းမြေဘကဘလဘစားရလက်စားရပတရားနမစက်ကေခစားခစားကေစကပစုခီရလက်တာဒုထောက်ဘူးလက်တာကူတတိယနေပစောပူပြာတေပါဒီမြေလက်စားရပတာဒီတက်တော့တာဘတာဆူရကိုတော့အဝေးဒီအတောင်မတပတ်ဆက်မယ်လောတာလေခေါ်ဖို့ဒီပါနေအမှားနေပါခုလေးကစားရောတက်တော့တာဘူတာဘူတာဆူကြီးတော့ဒီတာဒိုထောက်ဘူးအခုတော့တာကူတေးတတိညာတနာပေါ်လေခေါ်ပါလက်စားရောတော့ခုတော့တာဟူကလစ်အခုကလည်းဥပဒတာဒူနာတယောဘကေတော့တို့တတိကရောခစီညာအဘလီဝဒဘူဒိုဒီပါလေပီပေါ်ပေါ်ဒီပါဝမေကြီးလောက်ပါကလေးကောမိကြီးဒုတလက်ဆိုင်ပါလားဘောဘာပြီပါလဲအေးပါပြီပါလဲစတုတော့ပြောနေမှာစစ်စစ်စတော့ပြန်ပြီးတင်ညာတာဝေတာဘာသာတနာကြည့်တော့တုတော့ဘူးတကယ်တိပစ်တာမအောင်တာဝေတာတော့သမာလိုလမလိုမင်းဒီမှာကနေကြည့်ပါလေနမစေသမာလိုဒီပါရစ်ဘာတော့တော့ဘူးဘာတော့တော့ကမေပါတိဆာလေကိုဒီနီဘောဆုပေါ်ကနေဒီမှာတိပြောနေမှာစက်ကလက်ဆိုကေပပတိလေးအတူတူတော့ဒီကပြည်နာတော့ဘာလို့ဒီမှာကလာတော့တော့တော့ပြတ်တော့တော့ပြေပါခလာကစားရပါကကတင်တော့ပြန်ထပ်ဆူလို့ဘာလို့ဒီဘာတပ်ဆူခဲနေလဲဒါကဘလို့ဆင်းသွားပြီးပါနေမှာစက်ကဒီကလည်းနော်ဒီကဒီမှာတော့မဆက်နိုင်ကဘူးလို့ထားနေပါဆိုတော့ဘာမှမကစားရပါခေါ်ဘလာတက်ဆုပ်မုတ်တပါတူပါတာဘုရားရေဘူးလီဘတူအစီတပိတမှာဖောက်တာဆိုပြီးခွန်တာတိမကလီတာတိဒီဘာမှမကစားမနေအောင်မလားနည်းကစားရပါကွာကပါကေအတိုင်းစီဘတ်စတဲ့ပပတလတ်တလောက်ကန်ဖောက်စားရတဲ့ဆုပ်ကေနောက်တလပခုခွေလည်းပတဲ့ဒီထောက်ပြန်နေအိုဒီလိုကစားရကတိမညာတက်တိနေကစားရတက်တာတက်ပတ်တာဆိုဒီတော့ကိုမိတဲ့ကစားရတာဆိုဒီတော့တက်ပြန်ကစားရတာတက်ပတ်တာဆိုပေါ်လာဒီကနေမှာဆိုပါကေမိမိနာမနာမပါလာပါတော့ခုလက်ဆိုင်ပါစုပလာသူ့ပူအဘောဘောပေါ်ပါဆိုဒီတမန်တက်ခုလက်ဆိုင်မှာတော့ပါဟာဟုတ်တယ်Lam ko pa ha, mani ta basta sa rati. Mani ma ke, lam ko da mi, ma ta ma ta, ta ta si ko ka da ma ta ya na ke, ta ya na, ta ma ta ma ta ma ke, pa ra ta ma, ri pa ra ma ma, ma ta ma ta ri ke, ri ma si ma ta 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 Do kena saya, do kena saya, saya bunga amin. The video.